咋办？咋办？同志们呀，我们那一扎白吧。我们那一扎白出来了，不跟你们家的怎么样？大家的货币没完呗。对，我们那一个那个呀，对，我们那个俺们咋整？一扎完呗，完了出来你怕要吧？哎呀，要不要？对，我们那一扎白吧，怎么样？ 你们家的怎么样？三包的，老五啊嘛怎么样？过年才领三百吧。对，过年才领三百，包我这，玩奥数的那条要我吧，不要了。我今天要不就过年，我明天拿两块来吧。 今天要不就变哪个家？北流来，这里兄弟回家吧。哦，来这里兄弟，别多嘛，弄咱们家的吧。今年你就没在这看吧。看到吧？啊，我给你吧，哎，有几的？老妹子。 来，兄弟，看你咋被偷吧，来，兄弟，你回家吧，我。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 来，
vai, scopa, usami i soldi. Come la vista per piacere, sta tu la macchina. Ehi? Come puoi hai due qui? Come la vista per va? Vai tu, come la vista per va? Vai caro, non avevi ciao va? Come la vista per va? Vai caro, come ti puoi dire? Con il calino a sapere va? Mi sa le impadate a tutti i miei come dai guarda come la sapete quanti guarda come la ma caro mi sa di bau allo allo becce ruta già per dire ciao mi dire però tu da tu un più bello per niente non è la propria vita ti do più più ok va via come dai con le mie cuore a più gente ne come dai con le mie cuore a più gente ne อ่ะพอจิได้ป่ะงั้นน่ะจิอ่ะดิเลยดิมาดิเอ้ยตาโอเคป่ะกูนี่เฮ้ยอะลาบานะกูนี่ก็တော့ตรงซอกกูเป็นหมอป่ะครับเนี่ยเนี่ยกูไม่ได้ยินเลยไม่ได้ยินแล้วครับตะไคร้นะกูพูดใครอ่ะปันเลยမြို့ไหนมาป่ะบัมบลายักกว่ามาป่ะครับกิสตงตายาอยู่ใช่มาป่ะ WA อายอยู่กลัวครับเนี่ยเฮ้ยสับดูมาแล้วเมย์ซอกก็ครับคนนี้ก็เล่นสับเป็ดแนงไงวัวครับเนี่ยคอมเมนต์ได้สับเป็ดเปลี่ยนแล้วทุชิอ่ะมาครับเนี่ยเฮ้ยสับเป็ดก็ร้องวันทูอ่ะเล่นครับคอมเมนต์ได้ทุดาเลยกูจะนิมิดาครับเนี่ยไม่ตั้งใจเลยก้าวมาแล้วครับเนี่ยนิงเงินเล่นนิงเงินเล่นก้าวมาแล้ว ก็กูจะได้กระทำเอาเนี่ยตัดได้เลยตัวเล่นกูยิงมีดาเลยกูไม่ได้ย้ายเลยเฮ้ยฮะอ๋อเลยกูจะหนีเสียดาเลยไปเล่นไงไปอุ้งเส้นทัดตัวไปเลยหรอมาเลยนะนี่จ้ะเอ้ยแม่กูไม่ได้สับไปบ้างเฮ้ยกูมา ตั้งคู่ได้กูจะนี่เต็นนะอ๋อสิกูตั้งใจเลยเข้ามาเนี่ยยิงไงเล่นก็ตั้งแต่แกเข้ามาเลยเนาะนะพักกระดาษตะเมียอารมณ์กองจ้าไปเลยหรอกูว่าได้ก็ได้โอ้กูว่าได้ก็ได้คนนี้เขาเล่นซับไปบ้าเล่นเล่นเอาหนังขมยาคนนี้ซับไปกูเกียร์ตายแบบนี้ไปเข้ามาเลยตายไปเลยกูไม่ได้กองกูไม่ได้เปิดตัดได้แค่เนี่ยเข้ามาเลย ตั้งไงเลยลูกตั้งยี่ลูกตั้งสามมาบ้าเลยลูกแกฉันเอาไว้สักเช้าเนี่ย
စောချောင်းနေသားလေးဩကိုနေထိုင်စားပဲခိုးပါပြီဖတ်တာတဲ့ဖုတ်ပြမိရတာရပဲကွန်မန်တာကြီးကွန်မန်တာကြီးကလည်းမိတာတော့ခင်ဗျာညီငယ်လေးအနှဲငယ်ပဲအမှားယူဖြစ်သွားတော့ခေါင်းတက်တဲ့ဝေးသွားပါတယ်လို့ကဲကွန်မန်တာကြီးစားပဲပါမိလိုက်စားပဲရရတယ်သူကျန်နေမိတယ်တိုင်းပုတ်တယ်ကောင်းပါလေခင်ဗျာတိုင်းညီငယ်လေးတကယ်ကောင်းပါလေမင်္ဂလာတော့တမတ်ပါရောညီညီလေးပေါ့နော်ဆင်းရဲပါလေချိန်ပါစို့မဟုတ်ပါဘူးညမအားလို့အလုပ်လေးနေနေထုတ်နေလို့ပါကျွန်တော်ဆက်ပြေးလာတာပါโอเคကိုနေခလင်းရဆာပဲပိုက်ပြီးပါတယ်ဟောနေပါဦးဟောနေနာမအလုပ်ပဲပြင်အောင်လားဒီပေါ်တော့ရအောင်ဘယ်တော့ကဲကိုမင်းအားကြီးစားပဲတလုံးခဏပေါက်ပြီးပါတယ်သူကတူအော့ဆိုတဲ့နေရာကိုရောက်ရှိပါပါခင်ဗျာကြည့်ကိုမင်းအားကြီးစားပဲပါပဲဆွဲတော့ကားတယ်မင်းအားကြီးပါခင်ဗျာအောင်ရတယ်ခင်ဗျာကိုမင်းအားကြီးစားပဲတလုံးပိုက်ပေါက်ပြီးတော့ဂျင်းပေါ်လေးကြည့်ပါရတယ်ခင်ဗျာသတိတူးဆိုတဲ့အနေထားကိုရောက်သွားပါပြီကိုမင်းအားလေးတို့တိုင်းအောင်ခေါ်ထားပါတယ်လို့လဲချလေးနေဝေးအနေတော့ဖေးကြပါဦးဒီဘူးမလားမာရဒီလိုလိုက်ချလေးသူဒီဘောရေဒီတော့မန်တော့ရရပါဘူးညနေစားပါတော့ဟဲ့အောက်မှာဘူးလို့ဒီဘက်ရောအပင်းနေတဲ့ပြေသားဟောအားလုံးပြေပြေမှာနေနေနေဝေးရတယ်ဆိုကိုယ်ငင်သာကျောင်းသားအဲကွန်မန်တာကြီးစားပဲပါအပီရပြေသားအလုံးကွန်မန်တာကြီးစားပဲပါလို့တတိကျပါကွန်မန်တာကြီးအော်နည်းနည်းလိုက်ပါပါကွန်မန်တာကြီးစားပဲအနေနဲ့ပိုက်ပြသွားပါလေကိုနဲ့တက်ကိုနဲ့ထလင်းရစားပဲပြန်လို့ပူချရမယ်ခင်ဗျာကွန်မန်တာကြီးစားပဲပါကွန်မန်တာကြီးထိုးတယ်ဖူပြစ်မိကြတဲ့တင်တယ်ဟေးပါလိုက်ပြီးပါပြီစားပဲပါကောင်းပါတယ်အမင်းသားကြီးရိုက်ချက်ကအမင်းသားကြီးစားပဲပြန်လဲထိုးရှိရမယ်ခင်ဗျာငွေငယ်လေးမိတာပဲမဲ့တတ်ချင်းကနန်းငယ်ရောက်ကြဝဲကောင်ဘက်ကတတရရပြန်ဆင်ပြီးတော့အမင်းသားကြီးတက်ကြတယ်ကောင်းမွန်ပါတော့အမင်းသားကြီးစားပဲထိုးပါပြီဟောအပိုက်ထိုးရအမင်းသားကြီးကသူကလူကြတော့၅ဘိနှစ်ဆိုတော့သူက၅ဘိ၆ဆိုတော့ငွေငယ်တော့ပိုက်ထိုးနေရတဲ့တွေ့ရှိရပါတယ်ကိုနေထလေးစားပဲပါအိုက်ကောင်းပါလေခင်ဗျာကိုမင်းသားကြီးရဲ့ရိုက်ချက်ကောင်းပါလေနော်ကိုမင်းသားကြီးကန်ချက်ရရလားဘယ်လိုစူးပါလဲအောက်တိုင်းမှာကိုမင်းသားကြီးရဲ့စားပဲပါခင်ဗျာဖြစ်နေပါလားအာကျောင်းရဲ့တိုင်းပါပဲကိုမင်းသားကြီးရဲ့မိသားငါးမိနစ်ဆိုတော့မိသားမဟုတ်တဲ့အတွက်ဒီစားပွဲငယ်ငယ်ငယ်နဲ့ပိုက်ပြနေပါတယ်။ဒီ6ဒီမှာလေးတိတ်တကြီးမြင်တွေ့တဲ့အတိုင်းပါပဲ၊ပွဲတိုင်းပါပဲ။ဟယ်လို။အမှတ်ကဘောလုံးငယ်ကနှစ်ဖြစ်ပြီးတော့ကွန်မန်တာသုံးဖြစ်သွားပြီ။ဒီလိုလား။ကွန်မန်တာလေးစားပွဲ။အဲဒီလိုလေးကမှစားတော့ပေါ့ပါပါကြီးပူပြရပယ်လိုက်ပါ။ကဲဒီတော့ပါပဲ။ဒီအော့ဆိုရအမှတ်နေပါရပါ့။ဟော။ဒီဘက်ကကွန်မန်တာကြီးတို့ငယ်ငယ်ငါတောင်းလာပါတယ်။ဒီရအဲ့ဒါဆိုမလားဒီကောင်မခံနိုင်ဘူး။ဒီပါမခံရဘူး။ငါးဘီနှိမ့်ပြီ။ငါးဘီကငါးဘီနှိမ့်လေးတာငါးဘီ6ဘီ။ဘယ်နည်းမှောက်ကွာ။ဂိုင်းကွာ။တောင်းရှိတယ်ညာ။ကဲ။ဘယ်နည်းမလဲ။စပယ်လေကောင်းပါလားနော်။ဒီရန်ကြီး။ဒီစပယ်လေကောင်းလား။ဒီညီတွေရှိတယ်။ခလိုက်တာဘယ်နည်းမလဲ။ရှိတယ်လို့။အဲ့ဒါရှိတယ်ရှိတယ်။အာကွန်မန်တာကြီးရဲ့ဂျာယာတဲ့ဘုံကြီးနဲ့ဆရာသိကျော်တင်လာတော့ကွန်မန်တာကြီးရဲ့တက်ချင်းရလဲတော်တော်တည်ကြတဲ့အတွက်စာပစ်ပုံနဲ့ရရှိပါမယ်အမတ်ကတော့တတိဩပါပဲအမတ်တူဆိုတဲ့နေထားပါကွန်မန်တာကြီးစာပစ်တော့ပေါ့ခင်ဗျာဘိုးတတိဆိုတဲ့နေထားကိုရပါတယ်ကျွန်တော်လင်းတို့ကနားခေါ်ထားပါတယ်လို့အနေနဲ့
大米了，俺会炒吧，看呀。就要了，生出的吧。啊，其他也光说了，那都好多地方了。多些油皮话说了，也光了。我今天嘛，俺都只能在这边了。我们来一下呗，朋友。慢，他在玩呀，快点地图的门口，我们来一块干游戏呢吧，来游戏呢。那个喇叭，阿龙那个喇叭呢？在那，我们哩做完过来拿来。好宝什么呀？这都是正规的好宝，喏，他那个后面的那个，看你牛呢，他们那一块，喏，直送带有起码，直送带有起码吧，你们那个嘛，好宝，喏，他那个嘛，什么呀？他那个，那个不都可以？看你牛嘛吧，你们那一块，直送带有嘛。哭你啦啦的，好的，阿姨呢？跑我各种样哭嘛嘞，叫奶娃嘞哩，我打三的比哟，啊塞，喏，叫脑壳有两包出来多，阿妈搞咯，好派出来阿妈过幺七多一遍，喏，就那路，我把跟各种样都哭了，妈妈嘞，我打呢有吃不啊？我没拿钱呀，我没拿呀，压钱的呀，喏。江西也不要了，啊，输了呀！江西今朝从那不会再开那的，喏，俺们晒他的，好嘛的，俺们嘛江西啊，喏，今朝江西输了。哎呀，不是一百嘛，我你们那一百嘛。
เอ๊ะอโซ่มินดาอีซ่าไปป่ะครับเนี่ยเนาะไปได้ซ่าได้มินดาจีป่ะครับอายุบ่ดีนี่แหละมีนาเกลีบ่ครับเนี่ยย้ายกว่าก็เฉยบ่ไว้ครับเนี่ยเก้กูมีนาอีซาบิไปโจตั้วบีเปียอำมาก็เราโฟสิบาเก้ไซซาบิเปียไปโตเปียมีเปียกูบะเกแลล้วนเลยเด้อโหลเนาะกูบะเกแลล้วนเลยบะเด้อแล้วไปฮ้อโหลบะโหลบะเป็ดแล้วตัวกูแล้วจนเนี่ยอยู่แม่แม่เจ๊ไม่ดูยากเลยนะเนาะจนแท้อยู่แม่แม่เนี่ยตู้เนี่ยสอนได้ไม่ดูบะเตียก็ไม่ป่าวเออจังโมเป้นะเป้ตองน่ะบะโอเคบะเปียวยะไล่ด่ากูမျိုးยาเออโหกูตะเย้ไม่ลาอูล่ะกูตะเย้ไม่ลาบ่าวคะเนี่ยเนาะดีเนี่ยกูบะเกเดี๋ยวมาละยาดีฮะดุขบ่กูอ่ะอนามาตู้อยู่เจ้าเด้โดดเลยไม่นี่เลยโดดเลยว่าๆๆมาหมดว่ะตู้อยู่เจ้าเด้ไม่นี่เลยแกจ้องมาไซมิโยเนี่ยไดมอขอทาบาเลยดีโลผิดเนี่ยมาเลยไล่ล้วนเลยสุดาคุณน่ะมาฮัลโหลญีไอ้กูได้ฉิดะส่งกองเลยฮะอำมาก็ญีกุมินไนบ่าก็ဆိုရင်မရသေးဘူးပြ။လောလောဆယ်စစ်ဖိုက်ပါเนาะกุมินไนမှတ်တာနေတယ်ญี။ဘယ်သူอ่ะ။เก๋ปวยเปียนซ่าပါခင်ဗျာ။ဟိုဟာล่ะပြည့်တယ်မှာ။ပြည့်ရတာပါတယ်။กุมินไนရရခင်ဗျာ။ဘယ်လိုရေးလို့ဘယ်လိုလုပ်ရမလဲ။ဟောတယ်ခင်ဗျာ။အဲ့မှာလာပြောမလား။အမားကြီးကြီးပဲ။သူတို့ကငါလွင်ငိုင်းလွင်လွင်ထားတာကြီးသူတို့မှဘေးကြီးနားမလား။အဲ့လိုယူလို့အဲ့လိုယူလို့မရဘူးညီရဲ့မန်းနဲ့မှရေးတိုင်းဘလို့မှလုံးလုံးမရဘူးလေဒီဟိုဟာအကိုစီကိုလာမပြောဘဲနဲ့မပြောဘူးယူမယ်ဆိုမှတော့မယ်အခုရတယ်ဘောရနေရကိုရိုက်ချတယ်တကယ်လို့အမှတ်တူရင်ဖွင့်ယူလို့လားအေးအဲ့လိုလာပြောစကိုင်းစကိုင်းမှလာပြောဒီဟိုလာပေါ့စကိုင်းစကိုင်းအကောင့်မတိတော့ကြတော့လာခဲ့ပေါ်ပါဖြစ်တယ်။မိတဲ့ဟာကြီးရောနီးနီးလေးပဲ။အော်ကဲ 1K မိ။ဟုတ်ပါတယ်ဗျာ။ဒီတော့တိပါဒီတော့မတိရင်တော့ဖုန်းနဲ့ကွက်တိ။လိုင်းလွင်နေလို့လိုင်းလွင်နေလို့ဒီတော့ပဲနော်။ဒီလိုပဲဖုန်းတိတယ်တောက်ရုတ်ကန်တာမှာ။ကျွန်ဒီမိသွားပြီ။ဗျာချဲဖို့ချဲရသေးရောဆိုင်။ဘာလို့ဆိုတော့သူကအဲ့မရောက်ဘူး။ဝေးသွားပြန်ပြီဗျာနော်။အစိုက်ရဲ့တက်ချင်းနေတော့ယနေ့ကတော့နည်းနည်းပါပါပျော့နေတာကိုတွေ့ရတယ်နော်။ဟုတ်ပါဆယ်နေပါ။ကိုပဲကကိုဘကင်လွှင့်မပဲတဲ့ပွဲကအသက်ဝင်တာအာအီနေမင်းသားကြီးဘချံက7ပဲပါဗျာ။ဒါနည်းနည်းလေးနှုတ်သေးတယ်နော်နှုတ်ငယ်သေးတယ်ဘချံမော်လမြာကတော့ရတော့ခိုင်းရတော့ပါလေ။သူနေနေနည်းနည်းလေးလွှဲမှားသွားတဲ့စကားတွေပြောမိမှဆိုလို့သူတို့ကတော့အရင်ကြီးကျွန်တော်တို့အာချင်ပါချင်မလုပ်တော့ဘူး။ဘာလို့အာချင်အာချင်ထွက်လာလဲ။ကျွန်တော်တို့ဒီအတိုင်းပဲဗျာတောသားတွေဆိုတော့ဟုတ်တယ်မလားအပြောမကျွားတဲ့တောသားအညာသားကြီးတွေဆိုတော့ပွင့်ပွင့်လင်းလင်းเนาะကျွန်တော်တို့ပွင့်ပွင့်လင်းလင်းအော်ကြီးဟိကျဲနေပါလေတော့เนาะကျွန်တော်တို့ကျွန်တော်တို့ကဘာပြောလဲညီတို့ကမျိုးသားတယ်လေမျိုးသားတယ်တော့တိုးတိုးတိုးဟာဘာမျိုးသားလဲတော့ကားကလာတာပဲဂျွန်နီမာတင်လိုက်ပြီးအဆိုင်ဟောမလိုက်သူရမီတယ်ဗျာဟာဘူပြောင်းရခင်ဗျာအလကားတွေတဲ့လိုက်လျှောက်ပြောနေတာအားကြီးနေလို့ဆိုင်းခွန်သက်ပိုင်းညီရဒီဒီဘက်ကတော့မလာဘူးဒီဝါလာပေါ့နံပါတ်တော့ကဲဒီတလီစာပြပြချို့ပတ်ထားပြီးဖို့ပြေးမိသွားပြီမာတင်လိုက်ပြီးကိုမင်းသားကြီးကန်နေပိုက်ချိတ်ပိုက်ကူးသွားတယ်ဗျာနော်ကျွန်တို့ကဲပိုက်တို့တော့ site တစ်မျိုးနဲ့ကျွန်တော်ညီတို့ကစာပြပြထိုးရမယ်လေကိုចောင်းဆရာဟုတ်ကဲ့ပါနော်ကျွန်တော်မန့်နေရငါလေးကြရင်ဖောက်ကလေးဇော်ကြီးဖောက်တို့ပကံကီးဘုတ်တို့သိရမလားအဲ့လိုမျိုးတွေကြွားနေတဲ့အတွက်ဖတ်လို့မရတာလေးရှိရင်လည်းနားလည်ပေးပါကွီမျိုးကငိုနေတာလားလို့တဲ့ဟုတ်တယ်လို့ကွီမျိုးကငိုနေလို့ဟိုမှာဆရာလေးကလိုက်ချော့နေတာပါကွီမျိုးကသူ့မိမရိုက်လို့တဲ့ဟိုမှာငိုနေတယ်နော်ဟုတ်ပါတယ်ခမားမာဟောလီရပြီးတော့လေဝါတာပေါ့မားနေဝါလီရမတော့ပါနဲ့လို့ဆရာလေးရောက်နေပြီလားဟုတ်တယ်ဆရာလေးရောက်တာကြာပြီကနော်ကျွန်တော်ပွဲတွေတောင်မှဟိုဟာတော့ ਨੇ ဒါဘယ်လိုပြောမလဲဆက်နေတာနော်ကျွန်တော်တို့ပွဲတွေကမဖြစ်ဘူးအေးတော့ညီမလေးမင်္ဂလာပါအပေးနေအပေးတော့ဘူးတဲ့ကာစီနိုကြောင့်ညဟုတ်လားအပေးတော့ဘူးတဲ့ကာစီနိုကြောင့်ညနေပြီလေဟောတာကနေလည်းပြင်းခေးနေဆော့ဦးမှာ
ဝေးရန်အာယူနေတို့သုံးသာကိုကွင်းမှာလူလို့အာမရလို့ခိုင်းမှာလူလာလားအကြကိုရတယ်အာမဟုတ်ပါဘူးတို့နော်ကျွန်တော်ဒီပိုက်ကြောချင်းရဲ့ဒီချင်းကစားသမီးနော်ယောဂါပိုးကဒါဝင်သွားရင်ဘလို့နီးနေမှာဒါဒီယောဂါကုသလို့မရပါဘူးနော်ကျွန်တော်တို့ကုသရန်စေးလဲမရှိပါအဲ့ဒါပြောမှာနော်ကျွန်တော်တို့အဆိုင်โอ้โหพบเยมีทวบีกุมินทานี่กันเด้โอ้ตายเนี่ยเนาะตะไคโออายาป้ายาเปียเนาะพบเยเซจีเนี่ยแหละเนาะดีนี่มาเนาะเอมตะมะโออายาถีนี่พี่รอกุมินทาเยกั่นแจกก็แหละเนาะเราตะมันตะลีนี่ต้องลั่นถั่วเนราเปียเราตะมันตะลีนี่ลั่นถั่วไม่ถั่วတော့ไม่ดีอูเปียกุมินทาเยเนาะนอกก็นี่ไลฟ์โปได้ดูเยสะเพ็งเนี่ยก็ลั่นถั่วเนไปเนาะตะแจชูได้ว่ะถ้าเรากุมินทาเยโหเนาะดีกวยดีอะยอกသာကိုကြီးဆောင်မပေးတဲ့ညီလေးပဲဖြစ်ပါလေသူရဲ့ခေါင်းကိုပဲကြည့်လိုက်ပါနော်ကိုမင်းသားကြီးကန့်ချက်တွေလန်ထွက်တဲ့အကြောင်းကိုသိရင်တော့ကဲကိုကျွတ်မာနေလာပြီအဆိုင်ခွဲပုတ်ထားတယ်ခေါင်းနေပြန်နော်အဆိုင်ရဲ့ကျွန်တော်တို့ခွဲပုတ်တာလည်းပဲပြုတ်တော့မစားနိုင်တော့ခေါင်းနေပြန်နော်ချက်ပြီးချက်ပါဘာမရသေးဘူးညီရေမရသေးဘူးဟယ်လိုဟိုဘက်နှစ်ယောက်လဲဆိုတော့ကဲဆဲပင်းအိတ်ပါต้องเน็คครับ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 ตุลิบวยจีนะครับแกโลเอ้ญีเล่ล้อเนี่ยไม่ยาดีครับบาบีปอกตัวพี่ครับไอ้อ้อขึ้นตัวพี่ยูมาลากูขอได้มั้ยเอซเอซไอ้ออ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 เอเมนดาอีโอนิก้าเมียดิอ๋อไอ้ๆไปเชิญยาละครับครับแกกุมินทาอีบะกะเนาะกุมินทาอีโฉิโล1500รอบอยู่ไปจิมาเนี่ยเนาะ1500รอบมาโอเคโอเคโอเคนี่เลยไอ้นี่เลยโอเคโอเค1500ขึ้นพี่เนาะสิสิเอ้ยโอมาเอไอเมเฟ่แกมาไปกันอะไรนี่เหรอครับอภิกรรมโอ้ก๋อเลยครับเนี่ยผมมีนายใหญ่ๆชะแล้วนายปลัดแล้วครับเนี่ยเอาละตะทองขึ้นดิเล่มาอ่ะอ่ะเดี๋ยวนะมาเลยพูดชื่อฉีทุ่งเนี่ยใหญ่มากป่ะครับเนี่ยมาเพียงยาวเลยกูอ่ะที่ยังไม่มีรถได้นะเราไปมากันစားပြပြနော်ကိုမင်းသားကြီးတဲ့လို့တဲ့ဘယ်သူကတဲ့ဟိုတက်ကွန်တက်ပြလိုက်တာလေတဲ့ကိုမင်းသားကြီးကနေကောင်းနေပြနော်ကဲဒီပွဲမျိုးတွေကတော့တကယ်ကိုကြည်ရခဲမြပွဲတွေပြနော်ကျွန်တို့ကိုမင်းသားကြီးရဲ့ယုံအားဆွဲအားနော်ဖိုးပြရဲ့အတယ်နဲ့အစဲတွေကလည်းဒီနေ့မှာတော့တော်တော်လေးကြည်ကောင်းပြီးတော့ဟိုဘက်ကတော့မော်လမြိုင်၃ကတော့ကျွန်တော်တို့ဒါပြောစရာမလိုတော့အောင်တော့မတီးခွက်နော်အရန်ညှိတဲ့ဒါ၃ယောက်လို့ပြောရမယ်ဗျာမတိုက်ပါနဲ့လို့ကဲပိုက်ထိုးတော့ကျွန်တော်တို့ site တစ်မျိုးနဲ့ဒါမော်လမြိုင်ရဲ့စာပိတ်ကပြန်ထိုးတော့မယ်ဗျာနော်ကျွန်တော်တို့ကိုမင်းသားကြီးရဲ့ရင်ဘက်ကတက်တူးကဘာပုံလဲကိုမင်းသားကြီးရဲ့ရင်ဘက်ကတက်တူးတော့ကျွန်တော်တို့ဒါသိန်းငတ်ပုံဗျာနော်လေးပုံမှာပြန်ဝဲနေတဲ့သိန်းငတ်ရဲ့ပုံမှာနော်အလုံးအကျုံးသိန်းပဲကောင်းနေဗျာဒါကျွန်တော်တို့ဒါဒါကျွန်တော်တို့ဒါဗလာတောင်းတောင်းနဲ့ပေါ့နော်ကျွန်တော်တို့ဗလာတောင်းတောင်းအယိုးစစ်အားကောင်းကောင်းနဲ့ဒါလစ်တယ်နေနဲ့ဖိုးပြည့်ရဲ့နောက်ကြောကကျွန်တော်တို့တက်တူးကတော့ဒါမပြီးဆုံးနိုင်သေးတဲ့ရွှေမင်းသမီးလေးရဲ့ပုံပဲဖြစ်ပါရဲ့နော်ကျွန်တော်တို့တော့တော့ရတော့ဒါမပြီးဆုံးသေးဘူးကပုံကလေတက်တူးစရာကောင်းကျော်ကဲကျွန်တော်တို့ဒါလောလောဆယ်ကတော့သူကဒီပွဲနိုင်တာနဲ့အဲ့ဒီတက်တူးကိုအဆုံးသတ်သွားမှာဖြစ်ပါတယ်ဟေးဝင်ရပါဘာပဲပေါက်သွားတော့98ပါနော်ကျွန်တော်တို့ဟေးကျောင်းဆရာဘွေးကြီးခုမှကျွန်တော်တဲနေတုံးပြနော်9 8 9 8ဆုပ်မဆုပ်ရေတမင်းသားမင်းငဆုပ်ငဆုပ်ငဆုပ်
马上给我来听到吧，兄弟啊！不要。给王给明了吧，兄弟啊，喏。我别，喏，傻逼干了。马上来你嘛，给我来点干啥？叫马上傻逼过来点啊，没变喏。马上王，哎，来嘛。单踢过来啊！你这脸臭啥逼？破皮米多啊逼！马丁来逼高明大吉，高你点个蛋！管你米多啊逼呀！不给干多啊呢呀！喏就，那哦皮多啊逼啊！高明大吉也阿妈呢呢，喏知道不？马前个你拉人呢，嘎卡不老家么嘞？看门技术喏知道不？汤尼阿老多逼啊没变喏，马前嘛喏，马前呢丢烂，汤尼阿老多喏得几个逼啊没喏？啊，阿拉么逼啊么？知道不？多啊呢，汤尼啊！啊，米大的吧，那么叫 A Z 吧，那有多少叫 A 公的吧，那有多少？多大的？啊 ，A 公的吧，没地吧，没地呢。我嘛 ，A 今年上月。那够多了，够多大嘛？多大了？立马多大么了？哎，我嘛 A 公的吧，那没地了。你土南有么把乌拉的？好个，你土南老老的，你没有那啥干娘的了？喏，就老老的，你城里没拉吧那边喏？给破皮，马蹄塔皮，高米大衣，干菜，高那边喏？这也没看乌拉的，我这也天天没拉乌边喏，就喏。我这些咯，今年啊，隔了五天呢，喏，都没嘛，五天的，少年咯，你们老呀，喏，平常嘛，他嘞，我小子个比较多嘞，喏，就那路段，人家少年嘛嘞，他这么一种有无呀？不，你不他嘞，你他哩，如果来骂你那嘞，塞，快跑嘞，喂嘞，兄弟，给，阿妈讲咯，等那一批多比呀，喏，就那路。我不给你，也没嘛，一年回来嘛，老板呢？我不答应明个老板哦，我不答应明个老板。好得比呀嘞，蛮叫怕得不如的啊，没明了老板哦，输输了喏，只能 sorry 吧。你让我来打边你那边喏，只能阿拉讲不了吧。我讲我你不进老板边嘞，只能看到你边边喏，我讲。你那也也老板嘞，嘛，我没有那车嘛，看到嘛，自家多边的喏。给单要吗？啥的？啥的？你也搞的啥的？看那边的，前面的。哎呀！哎呀，敲卡完了。我不知道，我看老你不给表他嘞，搞嘛里啊嘞？阿比的嘞，跑开阿罗嘛啦！你完了不？你到这里来，老板呢？来，别的嘛阿罗爷爷喏，我叫你到这嘛阿罗爷爷多阿们老呢，跑开阿罗。咋了不？给，阿妈讲咯，就说十表阿们了，阿别。我别，马丁他比高明他一干比。给，好毛皮，将表他嘞出来，只能说，但二十笔点钱没表，不明那几页喏。好个过夜喽！哇，你大爷知道，来我玩吧，怎么样？我也有过来了，叫你米多比，来，我明天一边米他那边，后边那边米他，高那边、八那边、家那边做啥了？你都不没有做啥吧？喏，知道了。这个我八那边、家那边没变，喏，不会的了。你们他妈几高嘛的？给。我们明个了，俺们他妈这多来多，来半天嘛。破皮白光头呢，破皮没多皮，马地来皮高没来皮，高那边喏。啥皮高呢？好的，马地高没来啥皮高呢？别死的呢，那边呢？喏。给单来半皮，高没来抽啥皮？叫你马地来啥？我们那米多比，哦，米多比，妈妈们来来喏，乌鸦，这个我们苗的啊，高呢，喏，我们的阿七，西亚的贝贝的哦，古巴金的阿达里，搞的青梅鸡啊，青梅的，怎么样的嘞？那你嘛叫的你，我也要养高嘛嘞，好的呀，也没，我也没乌鸦喏。
ပေါ်တရုပ်စာအနေနဲ့လားဗာလဲလားကျွန်တော်မိုက်နေပြီပါခင်ဗျာအဲ့ဒီတရုပ်စာဘယ်လိုဖတ်တော့ဆောင်ရှိဆောင်ချုပ်ဆောင်ရှိတွေ့ချုပ်ဤဆောင်ဤချုပ်ဤမချုပ်ဤနာအဲ့လိုမျိုးလားဘယ်လိုဖတ်ရတာနော်ဟုတ်ရပါဘူးဟိုပြေးတဲ့ဂတ်တပေါက်အသေးကြိုက်တာတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဒါသူ့ရဲ့ခွားကြိုင်းတာမာနေတဲ့အယိုးစစ်တွေနဲ့ဒါရအောင်ဘလော့တွေတက်ထားတာကိုလည်းကျွန်တော်တို့တွေ့ရပါတယ်ပြောရတယ်ဗျာပြိုင်မောက်ကိုဖင်လန်ဒီမဲ့မင်းသားကြီးမင်္ဂလာပါတဲ့ဟုတ်ကဲ့မင်္ဂလာပါဟိုမင်းသားကြီးကောင်းနေဗျာဟိုဘက်ကျွတ်နေရဲ့ကျွန်တော်တို့ခြေခွေခြေပြားအစဲထောက်ကလည်းလုံးဝကိုလွတ်မသွားဘူးဗျာနော်ကျွန်တော်တို့လူရင်းနေတာအကောက်ပါဆရာသမားရောက်ပြီရောက်တာဘယ်ဆော့တာဟောအများကြီးတော့အာမကုန်နေကိုလက်ကိုပဲအာကုန်ဟုတ်ကဲ့ဟုတ်ကဲ့ကျော်တယ်ဟုတ်ကဲ့ဟုတ်ကဲ့နေအိမ်ပဲကဲအမှန်ကတော့ကျွန်တော်တို့11တန်းပြနော်ရှေ့ကိုဖတ်လိုက်ပြီဟိုပြေးလာလာပပတင်ထားတဲ့ကိုမင်းသားကန်ခွဲတယ်ကျွန်းနေတော့ဘယ်သားကျွန်တော်ကတော့အားပေးနေတယ်လို့တဲ့နော်ကျွန်တော်တို့နေမှညီရေအားပေးလို့ကောင်းပါတယ်ခင်ဗျာကျေးဇူးပါနော်ကိုရဲ့ကိုမင်းသားကြီးတော့အားမပေးဘူးလားဟန်ယူမာလားကြွေယူမာလားဂေါ်လီယာဘာမှမယူဘူးတို့လေဝါတာဗောအရန်ကောင်းတဲ့ပွဲပါကိုပကင်ကြီးဟုတ်တယ်ဗျာနော်နေမင်းကဲနေမင်းရုပ်ရှင်မင်းသားနာမည်လေးပြောဝေးပါလေဝေးပါလေကြည့်ကြည့်ဝမ်းတော့ကဲအမှတ်ကတော့ကျွန်တော်တို့ဒိုင်းကဝေဘောပြောထားတဲ့တော့နော်ကျွန်တော်တို့နေထလင်းစားပိကိုပြန်ကြည့်ရမယ်ဗျဝမ်းလက်ပါဝမ်းမြိုင်စားပိပါဝမ်းမြိုင်ထိုးထားတဲ့ဟိုပြေးလလမပါတင်ထားပြီကိုမင်းသားကခွဲရဲကျွန်းနီဟိုဟိုကျွန်းနီရယ်လုံးဝကိုမလွတ်တာဗျာတကယ်ပါနော်သူကကျွန်းနီပဲဖြစ်လို့ဗျာစင်နီဆိုရင်တော့ကျွန်တော်တို့ဘလို့မှောင်းပြေးလို့လွတ်မှာမဟုတ်တော့နော်ဒါတော့မှကျွန်တော်ကျွန်းနီအပေးချမ်းတော့တန်ကိုလီမရမယ်ဘရိုသူကလည်းမလုပ်ပါနဲ့အဲပောက်ပြရည်ဒီနော်ကိုရဲ့အပေးချမ်းလာလို့ပိုက်တော့ပါတယ်ဗျာလှပူနေရတဲ့အပေးနေတော့ကျေးဇူးအများကြီးတင်ပါတယ်နော်ဆိုင်တော့မဆိုးပါနဲ့မန်တွေ red အားကြိုးစားနေပါလေမန်တောင်းနေဘလို့လဲမသိတော့ဟွာစာဖောက်မတူတော့ဖတ်လို့မရဘူးဖြစ်နေလို့ကောင်းတယ်ဟိုကဖုန်းနံပါတ်လာပါလို့လည်းမသိနော်ကိုကြီးစောစောကြီးလို့မင်္ဂလာပါကိုစောစောကြီးကျွန်တော်ဟိုကနောက်ဖုန်းတစ်လုံးနဲ့ဖတ်ပေးမယ်ဗျာကျွန်တော်တို့မတ်နေရနော်အကိုမာထားတဲ့ဖြိုခစ်ပေါက်ကရည်မလုံနဲ့လို့ဖြိုခစ်တို့ဝင်လာကိုကြောက်နေရတာအစိုက်နင်းထားတယ်ကောင်းတယ်ဗျာကဲ11တန်းတန်း11နဲ့ကျွန်တော်တို့ဒစ်လေတဲ့မြင့်ကျွယ်ဖြစ်နေတယ်ဗျာအမှတ်ကတော့ကျွန်တော်တို့ location ပို့မှနော်ဂိမ်းမတ်ကိုရောက်တော့မယ်နဲ့တူတယ်ဗျာနော်ရက်စီလေလမ်းမနေပါပြီနော်ကျွန်တော်တို့ရရင်ယူမယ်လေတဲ့ကိုကြီးရေမရတော့ဘူးတော့နောက်ပွဲဒီမှာပဲဆော့တော့เนาะအခုကတဖြည်းဖြည်းနဲ့အမှတ်တရလည်းမိုးတဲ့ရေတွေရောက်သွားပြီဆိုတော့ဒီကြီးတွေလည်းလုံးဝကိုတိတ်ဆိတ်မြင်သက်ပြီးတော့ရင်ခုန်စွာနဲ့ကြည့်နေကြပြီလို့ကဲအမှတ်ကတော့ဝမ်းလက်ပြအစိုက်ရဲ့เนาะကျွန်တော်ချုပ်စားပြီးနဲ့ပြန်ရှာထားမယ်เนาะဟိုပြေးမိွားပြီမာတင်ထားပြီဖွဲပြီးတော့ကိုမင်းသားဖွားပဲပတ်ထားနဲ့အတွက်နီမိထားနဲ့အစိုက်ပါတော့မြမီဟိုပြေးနားလည်းမှုတွေလွဲနေတယ်ဗျာเนาะကျွန်တော်တို့โอ้โหတကယ်ကိုကြည့်လို့ကောင်းတဲ့ဘွဲဗျာเนาะကျွန်တော်တို့အကိုသားလေးဟုတ်ကဲ့မင်္ဂလာပါထဲလိုက်ထဲလို့ရသေးလားတဲ့မရတော့ဘူးလို့ကဲကျွန်တော်တို့တကယ်ကိုစူးစားပန်းစားခတ်ပြီးတော့ရသလဲပြောင်မြောက်တဲ့ဘွဲပဲဗျာเนาะကိုမင်းသားရိုးလေအသက်ရွယ်ရလေဒါရလာပြီဆိုတော့ဒူအားတွေလည်းတိတ်မကောင်းတော့နော်ကျွန်တော်တို့ခိုင်ကြနေတဲ့နေရာမှာပဲပြန်မထနိုင်မဲဒါဖိုးပြီးတော့သူ့ဖိုက်တာအစင်းသေးဖြစ်ပြီးအထင်နဲ့နော်ချင်းလုံးကိုမြောက်တင်ထားတာတွေလည်းနော်ဒီအလွဲလေးတွေကလည်းကျွန်တော်တို့ဒါတော်တော်လေးကိုဒါပရိသတ်ကိုရသဒါပေးစီတယ်ပေါ့နော်ကျွန်တော်တို့ဘုချင်းထိုးကြည့်ပါလားအိုက်တော်ကြီးရေတဲ့ဟုတ်ကဲ့ပါညီလေးနော်မွေးငယ်မင်္ဂလာပါရန်ချီတဲ့ကြုံမင်္ဂလာအကိုရေထဲ့ခြင်းလို့ပါအမလီမလုပ်ပါနဲ့ဖုန်းနံပါတ်ပေးပါတဲ့ဩဟုတ်ကဲ့ပါနော်ဖုန်းနံပါတ်ကျွန်တော်စကိုင်းအကောက်ကနေပြီးတော့ချပေးလိုက်မယ်ဗျာနော်ကျွန်တော်တို့နော်အမပေးရနေပေးပဲပြန်ရေးထားလိုက်မယ်နော်ကိုမင်းသားကြီးမတင်ထားတဲ့ဖိုးပြေးဒါနဲ့ချိန်ထားတဲ့ကျွန်းညီပြန်မိတယ်ဗျာကိုမင်းသားကြီးထိုင်နေခက်တဲ့ဩတကယ်ဟောပွဲရတော့ချီခုံစရာတင်ပို့လာပါဗျာတကယ်ပါနော်ပွဲရတော့ဒီလိုပွဲတွေကတော့အလူအလဲနဲ့ဘာလို့ငါ့ကိုပွဲလောက်တဲ့ပွဲတွေဗျာဒီကောင်ကဆက်ဘယ်မှာလဲဘူးလဲတူလုံးနဲ့ပွဲလာလဲပူလဲ
是我们在他们来干我们的工作。แกจรเอาไอ้ฟ้องน่ะบะเลยจะฉไปได้ป่ะเนาะม้อเนี่ยจะบีเด้ห่อเด้ลงว่าป่วยอ่ะอจุสินนี่ลูกป่วยอ่ะตะแกโหดีป่วยแล้วลงว่าอจุจี้ป่ะจรเราอยู่อ่ะจรมะมาติญูเนี่ยน่ะบะยาจอม้งอ่ะเนาะอะหล่าไม่จุกูป่ะเนาะลงว่าจุสินนี่ว่ะปัดทาบีชื่อโหโผเป็ดมีทวบีคว้ยตินทาบีได้กูมีนายกันเลยแกเลบมาเนน่าอีอ่ะไม่คั่นไหนเนาะล่ะฮะโอเคเราก็คั่นนี่ไปเลยเนาะโตซ้านี่เนี่ยโหดาอำมาอยู่นี่ผิดแต่ตัวบาอะน้าอ่ะนี่ๆๆเนาะดิไลฟ์เอ้ยบางวันมาไลฟ์ล้วนนี่มาเลยสุเฮ้ยไลฟ์เลยนะโอเคไปไลฟ์เลยมาตอนเนี่ยอยู่เนี่ยဟုတ်တယ်ညီမကြီးစားပစ်တွေလည်းစားပစ်တွေရင်းထိုးရမယ်เนาะကျွန်တော်ဟိုပြေအိုးဟိုပြေရဲ့ခွင်ထဲမှာပဲเนาะညာခြေခွင်ထဲမှာပဲဒါကျွန်တော်တို့နေထလင်းရဲ့စားပစ်ကပေါက်သွားတာတွေ့ရတယ်ဗျာเนาะကျွန်တော်တွဲတန်းဖြစ်သွားပါပြီเนาะအမှတ်ကတော့ဟိုပြေမိထားတယ်မမတလီထားပြီးတော့ကိုမင်းသားကန်နေဖိုက်တိုးသွားပြီဗျာဟုတ်တယ်မာတာတာကဲတိုင်းအောက်တယ်ဗျာเนาะကျွန်တော်တို့ကိုကျော်မင်္ဂလာပါကြည်ကောင်းလိုက်တာတဲ့ညီလေးပကင်ရတဲ့ယာတာမြောက်ပါတယ်ဟုတ်ပါတယ်ဗျာเนาะကျွန်တော်တို့ဒီပွဲတွေတော့ဒါယာတာမြောက်ပြီမဲ့ကျွန်တော်ရဲ့မမလောက်တော့မလှတာတော့ကျွန်တော်လည်းเนาะဒါပြောပြရမယ်ဗျာเนาะအဲကျောင်းကောင်းမလေးကြားဝိုင်းလေတော့ကျွန်တော်ကြရစ်ကခံအောင်တကယ်လို့เนาะချစ်စွာသောပြိတ္တကြီးရဲ့အားပေးမှုတွေလည်းတကယ်နဲ့ရရှိနေတဲ့ကိုမင်းသားကြီးဖိုးပြေတို့ကိုလည်းကြိုးစားနေတာတွေ့ရတယ်ဗျဖိုးပြေမာတင်နိုင်ပြီကိုမင်းသားကြီးကန်နေကောင်းပါတယ်ဗျာเนาะကျွန်တော်ကိုပိတ်ကင်ပွဲတယ်ဘယ်သူနိုင်လဲတဲ့ဟုတ်ကဲ့ကျွန်တော်ကစုံတော်တွေကဒီနေ့တော့ယုံထွက်လိုက်ပါပြီเนาะကျွန်တော်ဒီနေ့ကတော့ကစုံရင်းကိုပယ်ပြီးတော့ဒါကျွန်တော်တို့ကျက်သားဝက်သားတွေနဲ့ကျွန်တော်တို့ကမူကော့တွေเนาะကဖောင်မူဆက်တွေညနေကြာတော့အုပ်ပါမယ်ကျွန်းဤမာတင်နာပြီအစိုက်ကောင်းပါလေဗျာနော်ဘယ်နှယောက်မြောက်လဲတဲ့မလုပ်ပါနဲ့ဘယ်လိုဘယ်နှယောက်မြောက်လဲဟုတ်တမ်းပါကင်းအမတ်ကတော့ဟုတ်တမ်းပါဗျနေထလင်းစားပြီးထိုးတယ်အိုးဟိုပိုက်အကျော်ဦးဗျနော်ဟုတ်ပါကဲဟုတ်တမ်းပါကျုပ်ကတော့လွမ်းနေရပါရင်နော်ကျွန်တော်ရဲ့အညာသူမလေးကသူ့ရဲ့ယွာခါနေယွာကိုပြန်သွားတဲ့တော့နော်ကျွန်တော်โอ้พี่จ้วนนี่มีตั้วพี่มาตินาเนอไซโอ้โหคงลงมาเลยเนาะป้าย5ใบ6กูตองมาอไซเนี่ยข่มอ้าเราเนาะ2ใบลောက်กูขัดนี่ดูเว้ยเปียเนาะตะแกงโหติริจ๊ะๆเนี่ยโหควဲจีนปอกชิ่งส่งนี่ออกโทรอ่ะตัดตัวล่ะเปียเนาะเราจ้วนนี่เนี่ยเลขก้าวไล่ตาเปียหุบบาเลยเนาะเราด่าจ้วนนี่มุโลบาโหซีนีด่าซวยเนาะไม่รวยอูเปียစာပင်ဟုတ်တယ်ညီမလေးရေစာပင်ကနည်းနည်းလေးတော့အသေးပြောက်လေးများနေတာမြန်မာကလိုက်သမားတွေတောင်းနဲ့အဲ့လောက်တဲ့အပြောမကောင်းဘူးညီလေးရာတဲ့ဟုတ်ကဲ့ပိုက်ကြော်ချင်းပရိုစတားရေလို့နော်ဂျေသူအများကြီးတင်ပါတယ်ဗျာအပြောကောင်းလို့ပဲလို့ကိုပရိုစတားရေနော်ကံကောင်းလို့အမအပြောကောင်းလို့တော့ပြောင်းပြီးသခေါ်ရောင်းရတော့မလို့ဗျာကံကောင်းလို့နိုင်သွားတာကျွန်တော်ပွေလေမာတင်ထားပြီကိုမင်းသားကြီးကန်နေအောင်ပါလေဗျာကဲတိုင်ကတော့เนาะကျွန်တော်ကြားပါလေပေးထားတဲ့တို့ကတန်းဟုတ်ပါเนาะအဲဟုတ်တယ်ဘယ်မှာခတ်တာလဲဆိုတော့ဟိုကထိုင်းနိုင်ငံเนาะဗန်လင်မြို့မှာခတ်တာပါကိုမင်းသားကြီးထိုးပြီးပိုက်ကောင်းထောက်တယ်ကျွန်းကြီးဟာကောင်းလုံးနေဗျာကျွန်းကြီးဆယ်ထားတယ်ဟိုပြေးအိန္ဒိယရရလေးပဲမာတင်လိုက်ပြီကိုမင်းသားကြီးကန်ခွဲတယ်ကဲဆယ်ကြီးနဲ့တူအလဲပန်းဆိုတဲ့တမတ်ကိုတော့ရောက်ရှိသွားပြီဗျာနော်စာပေကိုဘယ်ညာခွဲထိုးပါတဲ့ဟုတ်ကဲ့ပါတစ်တော့ဆယ်လီရေနော်မင်္ဂလာပါနော်ဒီကျွန်တော်ကနာမည်ချက်ခေါ်ပြီဘလူလဲနာမည်ဘလူကနာမည်ခေါ်ပြရမလဲပြောပါဘာလဲယိုသားတဲ့ဘာဖြစ်လဲဟွာကြယိုသားကျူစာဩယိုသားကျူစာအယူကုံသားအဲဟုတ်ကဲ့ပါအကောက်လေးကတော့လုံးဝနာမည်လေးကခန်းနာပြီးတော့နော်စမ်းပြပါလေတကယ်ပါတကယ်လဲယောသားကြိုးစားတယ်ဆိုရင်တော့ဒါကျွန်တော်တို့ဒီနေရာနေပြီးတော့မှတ်ချက်တွေပေးရမယ်ဗျာနော်ခုလိုမျိုး
ခက်ကာလာဤမှာကတော့ရိုးသားကြိုးသားတဲ့လူတွေကတော်တော်လေးကိုရှားပါးနေတဲ့အချိန်မှာနော်အခုလိုအောက်ကလေးဖွင့်လိုက်တော့ကျေးဇူးအများကြီးတင်ပါတယ်ဝေးပါလေမိမိသွေးဖိဖိသားတဲ့အပီးနေပါလေကိုကြီးတဲ့ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော် 1.5k မင်္ဂလာပါနော်ဟုတ်ပြေမိသွားပြီမာတင်ထားပြီကိုမင်းသားကြီးကန်ခွဲပြန်ပြီဗျအော်ကောင်းနေဗျာနော်ကျွန်တော်တို့နေပြီအကိုတို့ရေးအမှတ်ကြီးရောက်နေပြီရင်းနေပါလေညီမလေးရေနော်တားရင်းမှများရင်လဲခွဲစိတ်မှုတွေလုံးဝမကြောက်လို့မရင်းသေးပါဘူးနော်ဟုတ်ပါတယ်လို့ပွဲကြမ်းဖို့ရအလဲပန်းကိုတော့ရောက်ရှိလာပါရေနော်ကျွန်တော်တို့ကဲညီထလင်းရဲ့စာပင်နှစ်ယောက်ကြားမှာပေါက်သွားပြန်ပြီဗျာနော် point 4ပြီဆိုတဲ့အမှတ်ကိုရောက်သွားပြီဗျာနော်ခြေတော့မယ်ကဲကျွန်တော်တို့ထိုင်းနိုင်ငံကိုလက်ရှိနော်ကစားသမားတွေထဲမှာတော့ဒါမော်လမြိုင်အတွဲဟာတော့တကယ်ကိုအတွဲဆိုင်ကောင်းကောင်းအတွဲဆိုင်ညီညီနဲ့ဒါပေါ်ထွက်လာတာလို့လည်းဒါပြောလို့ရတယ်ဗျာနော်မြန်မာပြည်သားဒါကြေးသားလောကထဲမှာတော့ National ပုံစံနဲ့ဆော့လို့ရတယ်လို့အဖိုက်အနိုင်နဲ့အတိုက်ခိုက်တွေလည်းဆော့လို့ရတဲ့ဟာဗပောင်းဆောင်ကနေပြီးတော့ပြည်ပြဆိုတဲ့အတွဲလို့လည်းကျွန်တော်ကတော့တတ်မှတ်နေပါတော့ဒါထိုင်းရောက်မြန်မာတွေထဲမှာတော့ကဲနေထလင်းရဲ့စာပိကဝေးသွားတဲ့အတွက်ဒီဘက်ကကျွန်တော်တို့ကိုနေထူးနိုင်စာပိပြန်ထိုးရမယ်ဗျာနော်အမကြီးဘွယ်ဒီဘွယ်ဘူးဒီဘွယ်ပြီးရတော့မှတ်ကြီးဘွယ်ပါနော်ဂုံဘွယ်လာပါလိမ့်မယ်မှတ်ကြီးရဲ့ဂုံဘွယ်တွေလာပါလိမ့်မယ်ခိုးထားပြီကျွန်ဒီမာတင်ထားတဲ့ပါလာတဲ့ခိုးပြေးမိထားတဲ့ကိုမင်းသားကြီးပြန်ချပေးတဲ့ဟိုဟိုတကယ်တော့ဒီကိုမင်းသားကြီးနဲ့ဖိုးပြေးနဲ့ဒါနှစ်ယောက်တွဲပြီးထွေနီမစင်းခဲ့ရတဲ့အကျိုးရလက်တွေကိုဒါခံစားနေရတယ်လို့ကျွန်တော်တော့ယူဆတယ်ဗျနားလည်မှုတွေတယောက်နဲ့တယောက်လွဲနေတဲ့အတွက်ဒါမမားသေးတဲ့အမှတ်တွေမှားတယ်မပေးသေးတဲ့အမှတ်တွေပေးရတာကျွန်တော်ကတော့မြင်မိပါတယ်နော်ကံပြီးဟာကျွန်းနီမိထားသေးတယ်အိုးတကယ်ဗျကျွန်းနီရဲ့နော်ဆယ်ကြီးကလည်းတကယ်ကြောက်ခမန်းလိလိပဲနော်ဟောဆုံးပါသနာလုံးဝကိုအိန္ဒီမပြတ်ကိုဆယ်တာဗျချင်းဆယ်တဲ့နေရာမှာတော့နော်ကဲတော့ကမင်းသားကြီးစာပေကိုကြည့်ရမယ်ဗျဟိုထားပြီးကျွန်းနီမားလိုက်ပြီနော်အဇိုက်အိုးဟိုးအောင်းလုံးပါတယ်ဗျဟုတ်တယ်ညီလေးရေနော်မော်လမြိုင်နဲ့သိန်းစော်တို့နဲ့ဒါဆော့ဖြစ်မယ်ဆိုတော့အဲ့ဒီဘွဲကလုံးဝဒါအဖိုင်နိုင်အတိုက်ခိုက်တွေတော်တော်ကြည့်လို့ကောင်းမယ်လို့ကိုလည်းညင်မိတယ်နော်မာတင်လိုက်ပြီကိုမင်းသားကြီးကန်နေကောင်းနေဗျာနော်ကျွန်တော်တို့ဟုတ်တယ်ဗျာနော်ဒါပေမဲ့သူတို့ကထိုင်းနိုင်ငံမှာသူတို့အသင်းရဲ့ဂဒုရဲ့နာမည်ဖောက်ထားတာတော့မော်လမြိုင်ဂဒုလိုပဲဖောက်ထားတဲ့အတွက်ကျွန်တော်ကမော်လမြိုင်လို့ကြီးညာပေးတာပါနော်ဒါမုတ်တမတို့ဘာတို့ကနေဒါသူတို့စဉ်သက်လာတာတော့ကျွန်တော်ကလည်းအတိအကျမသိဘူးဗျာနော်နောက်နေ့ကျရင်တော့ကျွန်တော်သူတို့ရဲ့အိမ်တော်သူ့ဇာတိအပါဝင်ကုန်စစ်ထားပါမယ်မပုံနေရစားနော်ကျွန်တော်စစ်ထားပေးပါမယ်ကဲကျွန်တော်အမှတ်ကတော့ဒါမော်လမြိုင်ဘက်ကနော်ခမင်းစားလက်မှတ်ကိုကင်ဆောင်ထားပြီးတော့မိကိုမင်းသားကြီးတို့ဘက်ကတော့ဒီသမင်းစားလက်မှတ်ကိုမြန်မာကလိုက်လူလာမယ်အခြေအနေပဲဖြစ်ပါတယ်เนาะကျွန်တော်တို့ရရန်ကိုကျေးဇူးတင်ပါတယ်ဟိုပြေစာပင်ပြောင်းထိုးထားပြီဗျာเนาะဟိုပြေရှေ့ကိုပတ်ထားပြီကျွန်းဒီမိသွားပြီမာတင်ထားတဲ့အဇိုက်ခွဲပုတ်ထားတယ်ဗျာเนาะမင်္ဂလာပါအာဗာလဲမင်္ဂလာပင်လေအော်တို့ဘာတို့ပေါ့တယ်အော်ဟုတ်ကဲ့ပါเนาะမင်္ဂလာပင်လေအော်မှာမဟုတ်တုံလေးတွေများနေတဲ့အတွက်မော်လမြိုင်ဘက်ကိုဥတီနေပါတယ်အနိုင်ကတော့เนาะကျွန်တော်တို့ဒါမင်းအောင်ကတော့ဘယ်ကိုဥတီမယ်မသိဘူး။ဟိုပြေးမာတင်ထားပြီးကိုမင်းသားကြီးကန်ခွဲတယ်။အောင်းနေဗျာနော်။အမှန်ပဲညီရဲ့ဒီအတွဲကတကယ်တော့တိုင်ပင်မိရင်တဲ့။ဟုတ်တယ်ဗျာနော်ကျွန်တော်လည်းအဲ့လိုပဲမြင်မိတယ်ဗျာ။ဒါနှစ်ယောက်လုံးကဒါတွဲပြီးတော့ဒါ training မစင်းခဲ့တဲ့အတွက်အမားများတယ်လို့ကျွန်တော်ကတော့ထင်မိပါတယ်နော်။ကဲဟိုပြေးစားပြေးထက်နှောက်တော့မယ်ဗျာ။ line တော့ထိုးထားပြီးနေတလေးစီမှာ။အော်ဖိုးပြေးမိသွားပြီမာနေလာပြီကိုမင်းသားကြီးကန်နေပါဗျာဟောရခင်ဗျာပွဲပွိုင်းကဖိုးပြေးရဲ့ကြိုးစားအားထုတ်မှုကတော့တကယ်ကိုအရာထင်လာပြီဗျာနော်သူ့ရဲ့ဒါကျွန်တော်တို့အယိုးတွေကအားတွေနဲ့ထိုးထားတဲ့စားပစ်တွေကနေကျွန်တော်တို့အမှတ်ကိုရယူထားတာပါနော်ကျွန်တော်တို့ကဲပရိသတ်ကတော့လက်ခုပ်လက်ဝါးတွေတပြောင်းပြောင်းနဲ့အားပေးကုန်ပြီကခြေလေးတောက်ပါဦးနဲ့တောက်နေတဲ့ညီရေခေါင်းတော့ကိုဒီမှာလစ်ပိုးတွေပါဒီမှာတောက်လိုက်ပြီဒီကကုံမှုတော်ကောင်ပါလေကျွန်းဒီတအားကောင်းတယ်ဟုတ်တယ်ဗျာနော်ကျွန်းဒီရဲ့ချင်းဆယ်ချင်းတင်နော်ချင်းထောင်ဟာတကယ်ကိုပြည့်ပြည့်စုံတယ်လို့ပြောရမယ်နော်ကျွန်တော်တို့ကောင်းတယ်တကယ်ကိုစကေးတွေကပါဖက်ဖြစ်တယ်ဗျာနော်ကျွန်တော်တို့
ซาบิไฟเตอร์กูโทรบาโหลดโอเคบาโทรนี่บาเนาะ2พอยต์เปียอ่ําก็တော့แกโพบีก็တော့ตูเยฉินลงนี่โตยุติยาเนาะยินเวต้าบามาไก่ซองพี่แล้วไลน์เนี่ยโทรไล่เปียพี่แกโพบีเยซาบิก็อเนงเงินเนี่ยเนาะซีเบ้โหจะตัวในตัวแกณีทะลิ้นเยซาบิเนี่ยเปลี่ยนจี้อ่ะมั้ยเปียโพบีมีตัวพี่มาตีนไล่พี่โกมินไดกันคว้ยพี่แกอซายเนาะฉีเปียวหมั่นพี่แล้วล้วนสินตัวเลยเปียเนาะจนเราก็ดีโหลမျိုးปวยกองนี่โตตินเสร็จพี่ไลน์ล้วนเนี่ยไอ้เนาะม้อเลยลูกไม่คันซ้าลูกบ่เนาะจนเราก็แกโพบิเนาะซาบิโทรတော့มั้ยเปียท้ายมาล่ะบรูเลยหุบบ่ได้เปียท้ายနိုင်ငံมาบ่เชียวปุ๊ชะทาพี่นี่ทะลิ้นตะลงทุบไปได้จ้วนนี่มาตินไล่พี่โอ้กูมินดาจีเนาะอลุจีบ่ไปเลยอ่ะเลยเปียพอยต์ต้วยบ่โลอาตาเน่นี่เปียเนาะกูมีนายโบก็တော့ดาบล็อกอาเน่เนาะจารย์รู้โอเคมาตีนไล่พี่กูมีนายกันคว้าเลยก้องมาเลยเปียวาနိုင်မဲတဲ့ဘယ်သူလဲမသိဘူးတဲ့ဟုတ်တယ်အဲ့တော့ကျွန်တော်တို့15မှတ်ပြအောင်စောင့်ကြည့်ရမယ်ဗျာနော်ကဲထိုးပြီးအိုဟိုကဲတိုင်ကိုထိမှန်သွားတဲ့တော့ဒါကျွန်တော်တို့ချစ်လေဟုတ်ကဲ့မင်္ဂလာပါနော်ကိုပကင်းမော်လမြိုင်ကိုခတ်ပါလားမလုပ်ပါနဲ့လို့အခုမှကတားလေးဝတားလေးမှားထားတော့ရှိတယ်လမ်းမှာမှောက်ကြအောင်မလုပ်ပါနဲ့ချုပ်ထိုးလိုက်ပြီဗျအကုန်မင်းသားချထားပေးတဲ့ဘိုးပြေမတင်လိုက်ပြီအကုန်မင်းသားကန်ခွဲပြီကဲဒီကတော့ပြီးဆုံးသွားပါခင်ဗျာနော်ဒီကုန်မင်းသားကြီးတို့ကတော့ဒီပွဲကိုဒါရှုံးနှိမ့်သွားပြီဗျာနော်ကျွန်တော်တို့ကဲ